အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့တလုံးဖြစ်ပါတယ်အခုကျွန်တော်ကပေါ့ပပါနဲ့ရန်မိုက်တဲ့မျက်လက်ပြပေါ်လေးတခုကိုကျွန်တော်တင်ဆက်ချင်ပါတယ်ခင်ဗျာပြောရလို့ရှိရင်ဒီပြပွက်လေးကဘလို့ပြသရတယ်ဘလို့လှုပ်ဆောင်ရတယ်ဆိုတာကိုကျွန်တော်ကပြန်ပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်အခုကျွန်တော်ရှိမှာ tissue လေးတစ်ထုပ်ရှိပါတယ်ပေါ့နော်အဲဒါအခုပြမယ့်ပြပွက်ကတော့ဒါ tissue လေးတစ်ရက်ရှိရတယ်ကျွန်တော်တို့မျက်လက်ပြပွက်ကောင်းကောင်းလေးတခုကိုကျွန်တော်တို့ဒါပြသလို့ရမယ်ကြပ်ွက်လေးပေါ့နော်ဟုတ်ပြီအခုကျွန်တော်ရှိမှာတီရှူလေးတွေ့ရရှိရပေါ့နော်ဒါတီရှူလေးဒီတီရှူလေးကိုကျွန်တော်ကแชร์လိုက်ပါမယ်แชร์လိုက်ပါမယ်အဲ့တော့แชร์လိုက်တော့ဘာဖြစ်သွားလဲဆိုတော့ပြဲသွားတော့ပေါ့แชร์လိုက်တော့ပြဲသွားတော့ဟုတ်ပြီအခုဒီပြဲသွားတဲ့အပိုင်းလေးတွေကိုကျွန်တော်ကဒါဆုလိုက်မယ်ပေါ့နော်ဒါထဲမှာလာဆုလိုက်မယ်ပေါ့ဟုတ်ပြီနော်ဒီလိုဆုယူပါလို့ရှိရင်ကျွန်တော်ကဘောပင်လေးယူလိုက်မယ်ဒီဘောပင်လေးနဲ့ကျွန်တော်ကဒီခုနဖြဲလိုက်တဲ့တ िश्यू အပိုင်းစအလုံးကျွန်တော်ကဟဲ့ဝိရမ်းလိုက်လို့ရှိရင်ဒါအားလုံးရှိမှခုနဖြဲထားတဲ့တ िश्यू အပိုင်းစလေးတွေကဘာဖြစ်သွားမလဲဆိုတော့ဟောပြန်လဲပြီးတော့ကွန်ပက်ကတီတိုင်းပြန်လဲပြီးတော့ဖြစ်သွားပါမယ်ဟုတ်ကဲ့ပါဒီပြောက်ပေါ်လေးရတာပေါ်ပါပါနဲ့ရန်ယူရှင်းတဲ့လည်းလည်းပြက်ပေါ်လေးတခုပေါ့နော်အဲဒါတ िश ူးလေးရှိပြီဆိုတာနဲ့ဒါကိုယ့်ရဲ့မိသားစုပဲဖြစ်ဖြစ်တငယ်ချင်းတွေပဲဖြစ်ဖြစ်ဒါပြန်လဲပြီးတော့ပြတ်သားလို့ကောင်းတဲ့မျက်လက်ပြက်ပေါ်ကောင်းလေးတခုဖြစ်ပါတယ်ဟုတ်ကဲ့ပါဒီပြက်ပေါ်လေးဘလို့ပြတ်သားရဲဆိုတော့ကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကတ िश ူးလေးနှစ်ရက်ရှိဖို့လိုပါတယ်မျက်လက်မပြခင်မှာပထမတစ်ရက်ကိုကျွန်တော်တို့ကလုံးပြီးတော့ကျွန်တော်တို့ရဲ့တထဲမှာဖွက်ထားပါမယ်ဘလို့ဖွက်ထားရမလဲဆိုတော့ကျွန်တော်တို့ကတ िश ူးလေးကိုဒီမှာလာကျွန်တော်တို့ရဲ့လက်ခလက်လက်တကြွဲဂျာလီရဲ့မှာတ िश ူးလေးကိုကျွန်တော်တို့ကဒီလိုလေးညှက်ထားရမယ်ပေါ့နော်ပြီးတော့မှပရိသတ်ကိုကိုကတ िश ူးလေးတွေ့ရရှိကြအောင်ပြပါဒီကိုရဲ့လှုပ်ရချက်ပါတဲ့တ िश ူးလေးကိုတော့ဒါမမြင်စင်းနေပေါ့နော်ဟုတ်ပြီဒီလိုလေးကျွန်တော်တို့ကကင်ပြီးသွားပြီဆိုလို့ရှိရင်တ िश ူးလေးကိုကျွန်တော်တို့ကဖြဲလိုက်ပါဟုတ်ကဲ့ပါဒီလိုမျိုးကျွန်တော်တို့ပိုင်းပိုင်းဖြဲပြီးသွားပြီဆိုလို့ရှိရင်တ िश ူးလေးကျွန်တော်တို့ကလုံးလိုက်ပါဒီလိုလုံးပြီးသွားတဲ့အချိန်မှာကျွန်တော်တို့လက်ထဲမှာတကယ်ပြဲနေတဲ့tissue အလုံးရှိတယ်ပြီးတော့အကောင်မကက်ဒီတိုင်းမပြဲဘဲနဲ့ဒါကျွန်တော်တို့ဆုပ်ထားတဲ့ tissue လုံးလေးတစ်လုံးရှိမယ်ပေါ့နော်အဲ့ဒါတော့ခုကျွန်တော်တို့ကနေရာချိန်လိုက်ရမယ်ပေါ့နော်နေရာချိန်ရမယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီကောက်ကိုတည်တည်ထိုင်နေနေရာလေးချိန်လိုက်ပါမယ်ဟုတ်ပြီဒီပြဲနေတဲ့ tissue အဆုပ်ကိုကျွန်တော်တို့ကပြန်ယူသွားဖို့အတွက်ဘောပင်လေးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒါဒုတ်ချောင်းလေးတစ်ခုခုပေါ့နော်ဒါကျွန်တော်တို့နီးနားမှာထားထားရတော့ပိုကောင်းတော့ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ကယူသလိုလိုနဲ့ပြဲနေတဲ့ tissue လေးတွေကိုကျွန်တော်တို့လက်ထံမှာဖွက်ပြီးတော့ကျွန်တော်တို့ကယူသွားရပါမယ်။ဒါလေးကိုပြပြီးတော့ကျွန်တော်တို့ကဒီလိုယူသွားတဲ့အချိန်မှာဒါပြဲနေတဲ့ tissue ကပတ်သွားမယ်ပေါ့နော်။အဲ့ဒီမှာကျွန်တော်တို့ဒါ bobbin လေးကိုယူပြီးတော့ဝေရမ်းလိုက်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ပထမစပြီးတော့ဖွက်ထားတဲ့ tissue အကောင်လေးကိုဖြတ်ပြလိုက်ရုံပါပဲ။ဟုတ်ကဲ့ပါဒီနည်းလေးကိုဒါအလွယ်တကူပြန်လည်ပြီးတော့တင်ဆက်ပြသနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကြည့်ရှုပြီးအတွက်ကျေးဇူးတင်ပါတယ်ခင်ဗျ။